မင်္ဂလာပါရှင်မီဇီမာ TV ရဲ့စက်တင်ဘာလ6ရက်မနက်7:00နာရီထိနောက်ဆွမ်းရသတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်မတော့ဖူးကြီးနယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ဖမ်းဆီးခံထားရတဲ့မတူပီမြို့နယ်ဖနိုင်ရွာသားကိုတပ်ပစ်လိုက်ပြီးလို့စစ်ကောင်စီတပ်ကတရားရုံးကိုအကြောင်းကြားခဲ့တဲ့သတင်း။ Ooredoo ဆက်သွယ်ရေးကုမ္ပဏီကိုမြန်မာနိုင်ငံသားပိုင်စင်ကာပူအခြေစိုက်ကုမ္ပဏီစီရောင်းချဖို့စီစဉ်နေတယ်ဆိုတဲ့သတင်း။မြောက်ဝီမြို့ PTTစက်3စီအရောင်းဆိုင်အနီးမှာဖုံးပေါက်ကွဲမှုဖြစ်ပွားခဲ့တဲ့သတင်းတွေအပါအဝင်စကိုင်းတိုင်းကလူလူသပိတ်ရုပ်တံတွေကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။ထမောင်းဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဖမ်းဆီးခံနိုင်ရတဲ့မတူပီမြို့နယ်ဖနိုင်ရွာသားကိုတပ်ပစ်လိုက်ပြီးလို့စစ်ကောင်စီတပ်ကတရားရုံးကိုအကြောင်းကြားခဲ့တဲ့သတင်းမှာမတူပီမြို့နယ်မှာဒေသခံကာကွယ်ရေးတပ် CDF မတူပီနယ်အဆက်အသွယ်ရှိတယ်ဆိုတဲ့တန်တရားအမှုနဲ့ဇူလိုင်လ28ရက်နေ့ကဖမ်းဆီးခံခဲ့ရတဲ့ဖနိုင်ရွာသားနေမြန်းနှုတ်ဦးရေကအမျိုးသားဖြစ်သူကိုပြီးခဲ့တဲ့ဩဂတ်လ23ရက်နေ့ကတပ်ပစ်လိုက်ပြီးဖြစ်တယ်လို့စစ်ကောင်စီကတရားရုံးကိုအကြောင်းကြားလာခဲ့တယ်လို့မိသားစုဝင်တွေထံကနေသိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ16ရက်နေ့မှာမတူပီမြို့အခြေစိုက်ခလာရ143ညတရင်ကထောင်လန်းရေးပုံမှုတန်းနိုင်ဝင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတပ်ဖြတ်မှုနဲ့ပတ်သက်ပြီးစစ်ကောင်စီတပ်ကရဲသား6ဦးကိုဖမ်းဆီးခဲ့တာပါ။ကျွန်တော်တို့မိသားစုဝင်တွေကိုတရားရုံးကနေအကြောင်းကြားပါတယ်။ဥလုံဝန်ခေါ်ဦးထန်တော်ကိုပြီးခဲ့တဲ့ဩဂတ်လ23ရက်မှာတပ်ပစ်လိုက်တယ်ဆိုပြီးပြောလာတယ်။သူ့မိမကိုတော့ပြန်လွှတ်ပေးလိုက်ပါတယ်။အခုအိမ်မှာနာရီကိုတော့ကောင်းကောင်းမလုပ်ရဲကြဘူးလို့တိတ်ဆုံးသူရဲ့မိသားစုဝင်တဦးကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကတပ်ပစ်လိုက်တဲ့တိတ်ဆုံးသူထံမှာလူမမဲကလေး3ဦးကျန်ခဲ့ပြီးအကြီးဆုံးသားဖြစ်သူဟာအိန္ဒိယနိုင်ငံဘက်ခြမ်းကိုရောက်ရှိနေပြီဖြစ်တယ်လို့လည်းသိရပါတယ်။လက်ရှိမတူပီမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဖမ်းဆီးခံရပြီးတရားရုံးမှာအမှုမတင်ပဲစစ်ပြွာတပ်ထဲမှာဆစ်ဆေးပြီးတပ်ပစ်ခဲ့သူပေါင်း၄ဦးဝင်ချင်းရှိပြီးသူတို့ထဲမှာငလိုင်ကျေးရွာကပါတာရေးတင်းဦးဆရာတဦးပါဝင်ခဲ့တယ်လို့လည်းသိရပါတယ်။ဆက်လက်ပြီး Ooredoo ဆက်သွယ်ရေးကုမ္ပဏီကိုမြန်မာနိုင်ငံသားပိုင်စင်ကာပူအခြေစိုက်ကုမ္ပဏီစီရောင်းချဖို့စီစဉ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ကာတာနိုင်ငံအခြေစိုက်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံထားတဲ့ Ooredoo ဆက်သွယ်ရေးလုပ်ငန်းဟာမြန်မာစီးပွားရေးလုပ်ငန်းရှင်ဦးမျိုးမြင့်အောင်ပိုင်စင်ကာပူ The One Matrix Ventures Company ထံရောင်းချဖို့စီစဉ်နေရလို့ Writer သတင်းဌာနကဖော်ပြထားပါတယ်။လက်ရှိ Ooredoo လုပ်ငန်းတွေကိုလွှဲပြောင်းရယူမဲ့ TOMV ဟာစစ်ကောင်စီရဲ့အတီးပြုချက်ရရှိဖို့ဆောင်ရွက်နေပြီးမိဘပါတနာဖြစ်လာနိုင်တဲ့ကုမ္ပဏီတွေနဲ့ဆက်သွယ်နေကြောင်း Writer သတင်းမှာဖော်ပြထားပါတယ်။ Ooredoo ကိုရောင်းချမဲ့ကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနလက်ထောက်အမြဲတမ်းအတွင်းဝင်ဦးမိုးကျော်ဆိုကအခုရောင်းချမယ့်ကိစ္စနဲ့ပတ်သက်ပြီးသတင်းမရရှိသေးလို့ဖြေကြားခဲ့တဲ့အကြောင်းလည်းသိရပါဗျ။ Ooredoo ဟာလက်ရှိပြည်ရင်းကနေထွက်ခွာဖို့ပြင်ဆင်တဲ့ဒုတိယမြောက်ဆက်သွယ်ရေးကုမ္ပဏီဖြစ်ပြီးနော်ဝေးခြေဆိုင်တယ်လီနော့ဆက်သွယ်ရေးကုမ္ပဏီဟာအခုနှစ်မတ်လမှာပြည်ရင်းကထွက်ခွာသွားခဲ့ပါဗျ။ CJ Platform သတင်းဌာနအနေနဲ့အဲ့ဒီသတင်းကိုအတည်ပြုနိုင်ဖို့ Ooredoo ကအစစ်မြင့်တာဝန်ရှိသူတွေကိုနေ့ကည၈နာရီလောက်ကဆက်သွယ်ရမှာပြန်လည်ဖြေကြားခဲ့ခြင်းမရှိဘဲမန်နေဂျာအစစ်ဝန်ထမ်းတဦးကတော့သူတို့ကိုယ်တိုင်တည်တည်ချာချာမသိရသေးဘူးလို့ပြောခဲ့တယ်လို့လည်းသိရပါဗျ။မြောက်ရီမြို့ PTT 73စီအရောင်းဆိုင်အနီးမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပါဗျ။ကင်းပြည်နယ်မြောက်ရီမြို့အတွင်းစက်တင်ဘာလ4ရက်နေ့လည်း7နာရီလောက်ကအာရှကမ်းလမ်းမှာပြေးဘေးနောင်စီအလွန် PTT 73စီအရောင်းဆိုင်အနီးမှာဘုံတလုံးပေါက်ကွဲခဲ့ရလို့သိရပါဗျ။ပေါက်ကွဲတာတော့ဟုတ်ပါတယ်။စီဆိုင်တွေကပေနေရာလောက်ဝေးပါတယ်။ဘာမှထိခိုက်မှုမရှိဘူး။သူ့အတူစစ်ကောင်စီတပ်ဖွဲ့ကလှုပ်ဆက်ခင်းတာပဲနေမှာပါ။မြောက်ရီမှာနေရာတော်တော်များများဘုံပေါက်တယ်လို့မြောက်ရီဒေသခံတို့ကပြောပါရယ်။အဲ့ဒီဘုံပေါက်ကွဲမှုနဲ့ပတ်သက်ပြီးဘယ်အဖွဲ့ကပြုလုပ်ခဲ့တယ်ဆိုတာကိုတော့မသိရှိရသေးပါဘူး။ဘုံပေါက်ကွဲမှုကြောင့်ထိခိုက်ပျက်စီးမှုအခြေအနေကိုလည်းမသိရှိရသေးပါဘူး။မြောက်ရီမြို့အပါအဝင်မြို့နယ်အချို့ကိုစစ်ကောင်စီကညမထွက်ရအမိန့်ပုံမှန်တင်လေးလေးထုတ်ပြန်ထားပြီးညနေ6နာရီကနေမနက်4နာရီအထိအပြင်ထွက်ခွင့်ကန့်သတ်ထားပါရယ်။မြောက်ရီမြို့မှာအခုနှစ်အတွင်းထိုင်းမြန်မာချစ်ကြည်ရဲ့အမှတ်၁ဒရာဂိတ်ရှင်မှာပြင်းထန်တဲ့ဘုံပေါက်ကွဲခြင်း၊ကြန့်ခိုင်ဖွံ့ဖြိုးရေးယုံအနီမှာဘုံပေါက်ခြင်း၊သာသနာပါလာတနင်္ဂနွေဆွန်းလောင်းအသင်ဓမ္မယုံမှာဘုံပေါက်ကွဲခြင်းတွေဖြစ်ပွားထားခဲ့ပါသေးတယ်။စကိုင်းတိုင်းကလူလူတပိတ်သတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။စကိုင်းတိုင်းချင်းနှစ်မြင့်နောက်ဖက်ကန်တပိတ်နယ်လက်ဘရောင်းတောင်ဒေသလူလူတပိတ်တွေက Upset New Gee and Our Investor Richard Dictator ဆိုတဲ့ banner ကိုကင်ဆယ်ပြီးမနေ့ကစက်တင်ဘာလ5ရက်ကချိတက်ဆန္ဒပြခဲ့ကြပါတယ်။အခုစက်တင်ဘာလထဲမှာကမ္ဘာကုလသမဂ္ဂအဖွဲ့ကြီးရဲ့နှစ်စဉ်အထွေထွေညီလာခံကျင်းပဖို့ရှိနေရတဲ့ပတ်သက်ပြီးပြည်သူ့အစိုးရနဲ့ပြည်သူ့တန်အမတ်ကိုလက်ခံပါအာဏာရှင်ကိုညှင်းဆန်ပါလို့အထိပ္ပယ်ရတဲ့ဒီစာသားကိုကန်ဆောင်ပြီးအခုလိုဆန္ဒပြခဲ့ကြတာဖြစ်ပါတယ်။ပြည်သူ့အစိုးရ NUG အတွက်ကုလသမဂ္ဂကြီးဦးချုံမိုးထွန်းအတွက်တည်ဝင်မှုအရေးတိုက်ပွဲ Credential Campaign ကို
ပြည်သူအလုံးကဝိုင်းဝန်းကြိုးပမ်းဆင်နွှဲကြဖို့အချိန်ကြရောက်လာပါပြီ။ဒီအတွက်မြေပြင်ကအွန်လိုင်းမှာပါ။အွန်လိုင်း on ground လူလူတိုက်ပွဲလူလူလှုပ်ရှားမှုတွေအများကြီးဆင်နွှဲကြဖို့လိုအပ်မှာဖြစ်ပါတယ်လို့သပိတ်ကော်မတီဝင်တဦးကသပိတ်ရဲ့ရွေးချယ်ကိုပြောပြပါတယ်။သပိတ်ရဲ့တန်ကိုလည်းဖွင့်ပြကြပါတယ်။TV နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်မြောက်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကျေးဇူးအထူးပဲတင်ရှိပါရစေ။